မင်္ဂလာပါရှင်ကျမတို့ရဲ့မိုးလေဝသသတင်းချန်နယ်လေးကကြိုဆိုလိုက်ပါတယ်။တကြံကြိုမိုး2025မတ်လ30ရက်နေ့မှဧပြီလ4ရက်နေ့အတွင်းမွန်ပြည်နယ်ကရင်ပြည်နယ်တနင်္သာရီတိုင်းဒေသကြီးတွေမှာတကြံကြိုမိုးတွေရွာသွန်းနိုင်ပါတယ်။ရာဘာလုပ်ငန်းစားလုပ်ငန်းအုပ်လုပ်ငန်းမိုးသတိပြု2025မတ်လ31ရက်နေ့နှင့်ဧပြီလ1ရက်နေ့တွေမှာမြစ်ခရိုင်ထဝယ်ခရိုင်ရေးခရိုင်တန်ဖြူစရက်ခရိုင်မော်လမြိုင်ခရိုင်တထုံခရိုင်ဘားအံခရိုင်ကော့ပရိတ်ခရိုင်ဒေသတွေမှာမိုးရွာနိုင်ပါတယ်။လေမိုးလျက်စီးမိုးကြိုးသတိပြုကြပါ2025ဧပြီလ3ရက်နေ့တွင်မွန်ပြည်နယ်ကရင်ပြည်နယ်ရန်ကုန်တိုင်းနှင့်ပဲခူးခရိုင်ဒေသတွေမှာမိုးရွာနိုင်ပါတယ်။လျက်စီးမိုးကြိုးသတိပြုကြပါမတ်လကုန်ဧပြီလဆန်းရက်ပိုင်းအတွင်းတနင်္သာရီတိုင်းမွန်ပြည်နယ်ကရင်ပြည်နယ်အေရဝတီတိုင်းရန်ကုန်တိုင်းတို့တွင်မိုးအသင့်အတင့်ရွာနိုင်ခြေရှိပါမယ်။စကိုင်းတိုင်းမင်းကင်းကနေကလေးဝကောလင်းနှင့်ထီးချိုင်းမြို့နယ်များမန္တလေးတိုင်းတကောင်းရှမ်းပြည်နယ်လားရှိုးနမ်မတူနှင့်နတ်ဆန်မြို့နယ်များမကွေးတိုင်းညောင်ဦးစောရောနှင့်စေတုတ္တရာမြို့နယ်ရခိုင်ပြည်နယ်ကြောက်တော်နှင့်မင်းပြားမြို့နယ်များတွင်လေထုအတွင်းအမှုန်မွှားပါဝင်မှုများပြားပြီးလေထုညစ်ညစ်မှုမြင့်တက်နေသည့်အတွက်အပြင်ထွက်ချိန်များတွင်မတ်တက်ဆင်သင့်ပါကြောင်းအကြံပြုအပ်ပါသည်ပုံမှန်အားဖြင့်မိုးနှောင်းမိုးလွန်ကာလတွေမှာတွေ့ရလေရှိတဲ့တောင်တရုတ်ပင်လယ်ဘက်ကလေထုမငြိမ်မသက်ဖြစ်ခြင်းလေဖိအားနည်းရပ်ဝန်းမုန်တိုင်းဖြစ်ခြင်းများမှအနောက်ဘက်ကိုရွေ့လျားပြီးထိုင်းပင်လယ်ကွေ့ကပလီပင်လယ်နှင့်ဘင်္ဂလားပင်လယ်အော်တွေဘက်ကိုရွေ့လာတတ်သောဖြစ်စဉ်ကို2025ခုနှစ်မိုးကြိုကာလမတိုင်ခင်မှာကိုတွေ့ရတော့မလားဆိုပြီးစောင့်ကြည့်ရမယ့်ပုံပါပဲမြန်မာနိုင်ငံတောင်ပိုင်းဒေသတွေဖြစ်တဲ့တနင်္သာရီတိုင်းမွန်ပြည်နယ်ကရင်ပြည်နယ်အေရဝတီတိုင်းရန်ကုန်တိုင်းနဲ့ပဲခူးတိုင်းတွေမှာမိုးရွာတာစောနိုင်ပါမယ်ဧပြီလထဲမှာတော့လက်ရှိလာနီညာအစွန်းရောက်ရာသီဥတုဖြစ်စဉ်ရဲ့တက်ရောက်မှုကြောင့်ဒေသအတော်များများမှာအပူချိန်မြင့်မားနေခြင်းတွေရောကျသက်သာစေနိုင်မယ်လို့ခန့်မှန်းရပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကပလီပင်လယ်ပြင်တောင်ပိုင်းနှင့်ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့တွင်တိမ်အထင်မှတိမ်ထူထပ်နေပြီးကပလီပင်လယ်ပြင်မြောက်ပိုင်းနှင့်ကြံဘင်္ဂလားပင်လယ်အော်တို့တွင်တိမ်နှဲငယ်ဖြစ်ထွန်းနေပါသည်။မနက်ဖြန်နံနက်အထိခန့်မှန်းချက်ကချင်ပြည်နယ်တွင်နေရာကွက်ကြားမိုးအနှဲငယ်ရွာနိုင်ပါသည်ရွာရန်ရာနှုန်း60ဖြစ်ပါသည်နေပြည်တော်မန္တလေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးကယားပြည်နယ်ချင်းပြည်နယ်နှင့်ရခိုင်ပြည်နယ်တို့တွင်အများအားဖြင့်တာယာပြီးကြံတိုင်းဒေသကြီးနှင့်ပြည်နယ်တို့တွင်တိမ်အထင်ဖြစ်ထွန်းမည်မြမပင်လယ်ပြင်လှိုင်းနှင်းငယ်မှလှိုင်းအထင်ရှိမည်လှိုင်းမြင့်မှာမြမကမ်းရိုးတန်းတစ်လျှောက်နှင့်ကမ်းလွန်ပင်လယ်ပြင်တို့တွင်4ပေမှ9ပေခန့်ရှိနိုင်ပါသည်နောက်2ရက်အတွက်ခန့်မှန်းချက်နေပြီးတော့ရန်ကုန်တိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကရင်ပြည်နယ်နှင့်မွန်ပြည်နယ်တို့တွင်နေ့အပူချိန်များအနည်းငယ်တိုးလာနိုင်ပါသည်နေပြည်တော်နှင့်အနီးတစ်ဝိုက်အတွက်မနက်ဖြန်နံနက်အထိခန့်မှန်းချက်အများအပြားတာယာမည်ရန်ကုန်မြို့နှင့်အနီးတစ်ဝိုက်အတွက်မနက်ဖြန်နံနက်အထိခန့်မှန်းချက်တိမ်နှဲငယ်ဖြစ်ထွန်းမည်မန္တလေးမြို့နှင့်အနီးတစ်ဝိုက်အတွက်မနက်ဖြန်နံနက်အထိခန့်မှန်းချက်အများအပြားတာယာမည်မိုးလေဝသသတင်းတွေကိုအချိန်နဲ့တပြေးညီသိရှိရဖို့ကျမတို့ရဲ့ channel လေးကို subscribe လေးလုပ်ထားပြီးအသစ်တင်တိုင်းသိရဖို့အတွက်ဘေးနားကခေါင်းလောင်းလေးကိုနှိပ်ထားပေးပါနော်